အများပိုင်းရင်းလိုင်းတွေလာမယ့်ဇန်နဝါရီလမှာစတင်ပြည့်စည်ဖို့ရာနှုန်းပြည့်နေပါလောက်အသင့်ဖြစ်နေပြီလို့အများပိုင်းကုမ္ပဏီနဲ့ရင်းပိုင်ရှင်တချို့ကပြောပါတယ်ဥက္ကဋ္ဌတင်ပြဖို့ထားပါတယ်ရှင်ရှောင်းတိုင်းဒေသကြီးတေယူပို့ဆောင်ရေးကြီးကြပ်မှုအာဏာပိုင်ဖွဲ့ရဲ့စီမံမှုနဲ့အများပိုင်းရင်းလိုင်းတွေကို2019ဇန်နဝါရီလမှာစတင်ပြည့်စည်ဖို့စီစဉ်နေတာပါကျွန်တော်ဒီလသားမှာပြည့်စည်ဖို့ဆိုရင်တော့ကျွန်တော်တို့ကား100နှစ်စီးကိုအတိတ်နဲ့စီစဉ်ထိုင်ပါတယ်ဟောင်းဘက်ကတော့135စီးနော်အစ်မြင်ပြီးသားပေါ့နော်အေကွန်နေကောင်းကောင်းလှုပ်ထားပြီးသားဖြစ်ပါတယ်ထိုင်ကုန်လေးတက်ခက်ခက်နေပြီးဖို့ကျွန်တော်တို့ပြင်ဆင်ထားပါတယ်လိုင်းပေါင်း၄လိုင်းလောက်ကျွန်တော်တို့ပြည့်ဆွဲဖို့လည်းအစိုးရကိုတင်ထားပါတယ်ကျွန်တော်တို့ကိုပြည့်ဆွဲခွင့်ရရင်လေဒမန်းနဲ့ surprise ပေါ်မှာပေါ့ကျွန်တော်တို့အပြည့်လုပ်ဖို့လည်းကျွန်တော်စီမံဆောင်ရထားပါတယ်မူလပြည့်ဆွဲနေတဲ့ကားဒီပေါ်မှာ upgrade လုပ်ပြီးတော့ဒီလူသူဝန်ဆောင်ပေးနိုင်တဲ့အေကွန်နေတက်မယ်နော် hydraulic ကားဒီပေါ့ခုနအတက်စင်းနေလုံနိုင်တယ်နောက်တကားဟိုလူကြွေးကင်မရာတွေနော် GPS စတန်နေတန်ထိုင်နေအဆင်ပြေကားတွေနေရှိမယ်ဟိုကျွန်တော်တို့ဒီလိုပေါ့ဟို600ကျုပ်မိသားစု600ပေါင်နဲ့ငွေနဲ့ဝင်ထားတဲ့ကားတွေလည်းကျွန်တော်တို့ဆောင်ရွက်နေပါတယ်ဒါပေမဲ့ရန်ကုန်တိုင်းဒေသကြီးတေဦးပူဆောင်ရင်ကြည်ကြမှုအာဏာပိုင်ဖွဲ့ကတော့လက်ရှိမှာအခက်အခဲတချို့ရှိနေသေးတဲ့အတွက်ဇန်နဝါရီလမှာစတင်ပြည့်စွဲဖို့အတိမပြုသေးပါဘူးကွန်ဖန်တော့မဖြစ်ပါဘူးအကောင်းဆုံးကြိုးစားနေရကွန်ဖန်တော့မပြောနိုင်ပါဘူးဘာလို့လဲဆိုတော့သူကဟိုအချက်ချင်းကဟိုစဉ်းစားရတယ်တော်တော်ရှိနေတယ်လို့ဒါပြင်အကြောင်းမျိုးမျိုးကြောင့်ပါယူထားတဲ့ကားကြီးမရောက်သေးတဲ့အခက်အခဲတွေရှိနေပါသေးတယ်။ခက်ခဲကတော့ဘာဖြစ်နေလဲဆိုတော့မှားထားတဲ့ကားကြီးမရောက်လာတဲ့အခက်အခဲ။ဥပမာဆိုတော့ဒီ UP ကနေလို့အမြန်လို့ပြည်သူဝန်ဆောင်မှုပေးနိုင်တာပေးနိုင်အောင်ဆိုပြီးတော့ဟာလာဟိုဘတ်ကားပေါ့ဒီတော့ဒီဇယ်ဘတ်ကားမှားထားတယ်။ဒီဇယ်ဘတ်ကားမှားထားတဲ့ဟာကအခုရှမ်းပြည်မှာအတိုက်ပွဲကြီးဖြစ်နေတဲ့ခါကျတော့ဒီကားကြီးအချိန်ကြီးရောက်မလာနိုင်ဘူး။မြန်မာရှင်းလိုင်းဒီမှာငွေပေးချေကတ်တွေအသုံးပြုဖို့စီစဉ်ထားပြီးလက်တလုံးမှာတော့ငွေသားကိုပဲကနအုပ်အနေနဲ့လက်ခံအသုံးပြုနိုင်အောင်မယ်လို့ဆိုပါတယ်။ရန်ကုန်တိုင်းဒေသကြီးတေဦးပူဆောင်ရေးကြီးကြပ်မှုအာဏာပိုင်အဖွဲ့ကမြန်မာရှင်းလိုင်းနေပြည့်စွဲဖို့ကုမ္ပဏီ၈ခုကိုခွင့်ပြုထားပါတယ်။ကျွန်တော်အာကာပါ။